เออคุณจะน้อยอยู่อ่ะเปลี่ยนชื่อเลยคุณทีนี้20ปีนี่จะน้อยอยู่เปลี่ยนชื่อเลยอะคุณชื่อเลยอะคุณชื่อเลยสักคนเนี่ยนี่มาละหน้าจีเนี่ยล้ําปิดแต่6เช็ดดีๆจะน้อยอยู่อ่ะไปอุติไปปิดตาจะน้อยอยู่อุติอุติปิดไปแล้วมาไอ้แมน้อยเยออโดไอ้20ปีนี่ออโด4ปีเนี่ยลาเลยเราบုံเจ้ได้อันใดมาเว้ยเปียอตันမျိုးสูงเนี่ยไม่เตียะตะติเราอยู่อ่ะกูนายอยู่ว่าขั้นแล้วไอ้แมปัดไปแล้วมาตาปิดตาตาปิดตาก็เราดีပြောแม้สินเนาะเราถูยัวก็อิสลามเนี่ยพุทธภาษาเนี่ยไอ้หลูเนี่ยแหละนั่นก็อายุผิดตาปอเนาะไอ้เฉยมาเราอไปแม้ซ้อมไปแล้วมาตาปิดตาปิดไปแล้วมาအဲ့မှာကျွန်တော်တို့လည်းဝိနေရတယ်ဝိပြောမှာအတန်းငြိမ်းပြီးဆိုမှာကဲတယ်လို့ဆိုရင်တော့မလွယ်တော့ဘူးနောက်ထပ်လာရင်လူတွေအကုန်လုံးသေးကုန်တော့မှာပဲဆိုတော့အဲ့မှာအဆုံးထွက်ကြတော့ပါဗျာတချို့လည်းဂျောင်းပိတ်မိတဲ့လူတွေလည်းအခုဟိုနောက်ဆုံးဟိုခြုံငုံလိုက်တော့ကျွန်တော်တို့တရားခန့်တော့ပေါ့ဗျာအဲ့မှာပိတ်ပြီပေါ့နော်အဲပိတ်မိပြီးတော့မှာအဲ့မှာကျွန်တော်တို့လည်းတောတွေထွက်တယ်ထွက်တယ်ထွက်တယ်ထွက်တော့တော်တော်လေးထွက်ပြီးဆိုတော့မှာတောစားလည်းရောက်ရောဗျာအဲ့မှာရွာကိုမြေချိုးတော့တာပဲนี่ชูไล่ตาก็တော့ကျွန်တော်တို့ဒီอิสลามဘိုင်းကြီးတဲ့ဇောင်းပေးပြီးရှုတာပေါ့ဗျာအဲအဲ့လိုရှုတယ်ဗျာရှုခံရပြီးတော့မှအဲ့မနေ့ကလည်းဆက်ရှုတာဗျာမနေ့ကလည်းဆက်ရှုတာနှစ်ရက်တိတိဆက်ရှုတာဗျာနှစ်ရက်တိတိဆက်ရှုတာဘူလူပေါ့ပထမနေ့ရှုပြီးတော့သူတို့ကအဲ့မယ်ရဟယင်တွေဘာတွေပြန်သွားပေါ့ဗျာဒါပေမဲ့သူတို့လူက30 40လောက်ထားရပြီးတော့မှကျွန်တော်တို့ဒေသခံပြူစောတိတွေနဲ့ပေါင်းပြီးတော့မှကျွန်တော်ရွာတဲ့ဟိုတရွာလုံးမှုပြီးတော့မှအဲ့မယ်အကုန်လုံးအနှံ့ရှို့တော့ပါဗျာအနှံ့ရှို့တော့အနှံ့ရှို့တော့ကျွန်တော်တို့အခုခံမှန်းကြီးအင်ဂျီ450လောက်ကတော့အကုန်လုံးဟင်းလင်းပြင်ဖြစ်နေပြီအာကျွန်တော်တို့လည်းဒါပုံဝင်လင်းပြောမယ်ဆိုရင်ဒါအကုန်လုံးချောင်းနေကြပါဗျာကျွန်တော်တို့ပြောမယ်ဆိုရင်တော့ဒေသခံကျွန်တော်တို့ရဲဘော်လေးတွေကာကွယ်ရေးအတွက်ဖွဲ့စည်းထားလေးရှိရဗျာအားဒီလည်းကျွန်တော်တို့အဲ20စိတ်လောက်ဖမ်းဆီးထားလို့လည်းပြောတယ်ကျွန်တော်တို့ကတကယ်တမ်းပြောမယ်ဆိုလို့ရှိရင်အခုမှမဖြစ်မနေသာဘူးကာကွယ်တော့ကာကွယ်ရတော့မှာပဲဆိုတော့ဒါကျွန်တော်တို့ဖွဲ့စည်းတော့တာလေအဲလုံခြုံရေးအတွက်ဆိုဖွဲ့စည်းတော့တာအဲဖွဲ့စည်းတဲ့အချိန်မှာဒါကူတောင်းကျိုးဟိုမြေမုံကျိုးပြမလောက်တာလားဗာလဲကျွန်တော်တို့တော့မသိဘူးဗာမဟုတ်ရစရာမကောင်းပါဘူးဗျာတော်တော်အဖြစ်ဆိုးပါလေမြန်မာနိုင်ငံမှာတော့ဒါအပြင်းထန်ဆုံးပဲလို့ကျွန်တော်တို့သုံးသပ်လို့ရကျွန်တော်လည်းမီဒီယာတွေပဲလည်းနားထောင်တဲ့သတင်းတွေပဲလည်းကြည့်တယ်တော်တော်ပြင်းထန်ပါလေဗျာအဲဘာသာရေးအစောအုံကတော့ကျွန်တော်တို့ကအုတ်တိုက်အာစီအုတ်တိုက်ဆိုတော့လေလုံးလုံးမရဘူးလုံးလုံးမရတော့ကျွန်တော်တို့အဆောင်ဦးထဲမှာရှိတယ်ကျွန်တော်တို့အဲယာကူလာတွေအကုန်လုံးရိုက်ခွဲသွားတယ်ဗျာမျက်နှာချက်တွေထိုးပွင့်သွားတယ်ဗျာမှန်ပရင်းတွေပါတွေအကုန်လုံးဆောင်ကျိုးထိုးခွဲထားခဲ့တယ်ဗျာအဲကျွန်တော်တို့ပြီးတော့တစ်ခါဒီတန်းစင်ပိုက်လိုင်းတွေလေအဲတန်းစင်ပိုက်လိုင်းတွေလည်းကျွန်တော်တို့အဖိုးတန်တွေပေါ့ဗျာအားဒီလည်းအကုန်လုံးရိုက်ခွဲပြီးတော့မှအကုန်လုံးထူးကျေသွားတယ်ဗျာကျွန်တော်တို့ရွာကအစ္စလမ်အင်ဂျီက600ကျော်ရှိတယ်ပြည်နှလုံးရှိတယ်လူငွေရေးကားစီးမိချို့သွားတယ်စဖူဆောင်တစ်ခုမိချို့သွားတယ်အဲကျွန်တော်တို့ပြည်ကျောင်းနေရပေါ့ဗျာအဲနောက်တစ်ခုကကျွန်တော်တို့ဘာသာရေးဟိုအခြေခံစာတင်ကျောင်းပေါ့ဗျာဟိုကျွန်တော်တို့မကင်သက်ကွာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုတွေမတရားဖြတ်စည်းရဘာမှကိုရစရာမကောင်းအခုလဲရွာနာမကတ်ဝင်ဘူးကျွန်တော်20ရက်နေ့ဒီမကတ်ဝင်နေဘူးအပြန်မနေရတော့ထွက်တလူလူနဲ့ကနေ့ရောက်တော့ကျွန်တော်တို့နဲ့ကက်ရဲဟိုအောင်ညန်းတာအုပ်စုကြောက်တိုင်ဆိုတာအဲ့မှာလဲခုရှိရဗျအဲ့ခွေးတွေကလေအဲရှေ့ဘက်မှာရှိတယ်ငယုံကြီးရှေ့တော့ငါယုံကြီးရှေ့တော့ပေါ့ဗျာအဲအခုရောအဲ့ရွာတွေမှာမှုေးနေတယ်အဲ့ရွာတွေမှာတင်းနဲ့တွေဖောက်ပြီးတော့မှအခုမီးချို့နေတယ်ဒီ20ရက်နေ့20ရက်နေ့ကျွန်တော်စီမှာလဲသာမအေးချမ်းသေးဘူးလို့ပြောရမှာပေါ့ဗျာအဲအခုကျွန်တော်တို့လည်းအာတော်တွေထဲမှာလယ်တွေကြားမှာနေရတာသစ်ပင်ရိပ်တွေမှာဒီမှာပြည်သူလူထုတွေဒုက္ခရောက်တနေဖို့နေပူထားနေတဲ့အချိန်လူကြီးတွေတက်ကြီးရွယ်ဦးတွေကလေးတွေတော်တော်ကစင်ကလေးဖြစ်နေတာဗျာအော်မနေ့ကကျွန်တော်တို့ပြည်သူတရားတော့ပြန်လွတ်လိုက်တယ်နော်ပြည်သူတရားတော့ပြန်လွတ်လိုက်တယ်ကျွန်တော်တို့အဲဟိုဟိုကာကွယ်ရေးရဲဘော်လေးတွေကတော့ဘယ်နေလို့ဘယ်ထားမှန်းကိုမသိသေးဘူးဗျာ